Hello. Hello, Toto Mama. Tamiyo Mama. Hello, Balu Ro. Hello, Chino Ro Mama. Tutu Mama. Hey, ho nga nga ro shin thak ka la sa ne lu na ne ba u nga ro pi de la sa le. Shin thak ka la sa mya ba de ma. Wa Tamiya fashion sai le ma lou ma la la. Tu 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 ro la sa pu pi ya la. Shin thak lo ro la sa pu mu pi ba u ma. Wa Tamiya di ma ma pyo ro lo ma.เนี่ยเหรอตะมีแลตะช้าใส่ตะคุกๆมาลงมลาลงมาพ่อจ๋าไอ้หลูเราไม่ลงจ๋ามาเนี่ยเอ้นี่โนลงๆแล้วแลจ๋าไปโหละละละลาซาปูไปแม่เลยบลาบลาปูไปอ่ะมาลาซาจ๋าไม่เข้าป่าวอ่ะရှင်แท้ก็ลาซามาบาเลยมาตะมีรู้กว่าดีใจมาลงยังไม่เปาะดอลงป่าวพ่อจ๋านี่ลงเปาะงาลงไปอ่ะมาก้าไปอ่ะมาล่ะโหฮอปอนี่ไหนไล่จุ๊ยอ่ะมาล่ะลงไปอ่ะมางาไอ้หลูแลไม่เข้าป่าวอ่ะเอ้กว่าตะมีรู้อ่ะดีปากเก็ดแต่กอนี่ดิไม่ย้องจินดอลงป่าวมาฮะแห่งาတို့ရှင်းတက်ကပါကိတ်ကတဲ့ကော်တွေရောင်းတာလေမရောင်းပြုံဆိုတော့လုံးလုံးပြရမှာတော့ငါတို့อ่ะဒီရေစင်ခံပါကိတ်ကော်တွေကတစ်ခါဝယ်ပြီးတစ်ခါကတ်ပြီးအကြာကြီးခံတာဆိုတော့ဘသူမှခဏခဏလာမွေကြတော့လို့ပါမှာတော်ဟဲ့ပါကိတ်ကတ်ကော်ရောင်းมาတယ်ဆိုမှလုံးမအဲ့ကြမ်းခင်းတို့ပါကိတ်တို့ကတ်မှာပဲလာဝယ်มาဗောဘသူကခဏခဏလာဝယ်มาတော့အဲ့ဒါပြောချင်တာမှညီမတို့ဒီဆိုင်မှာနေလာတာကြာလာနေပြီဘယ်မှာလဲကြီးစားဘယ်မှာလဲဖူးစာရှင်ဒီတက်တက်လင်လဲရမှာမဟုတ်ဘူးမအဲ့ဒါကြောင့်မလို့ခဏခဏလာဝဲတဲ့မန်ဖက်ရှင်ဆိုင်လေးမှာလုပ်ရင်ကောင်းမလားလုံးနဲ့တကယ်ကြည့်အဲ့ဒါကြောင့်မလို့အလုပ်ထွက်တော့မယ်မှာမအာပါကိတ်ကတ်တော်လေးဝဲခြင်းလို့အော်ဟုတ်ကဲ့ရပါတယ်ရှင်ဒီမှာပါရှင်วันน่ะอาม่าเตี่ยวไปล่ะตะช้าไม่ใช่จ้ะใช่อยู่ใช่ห่มป่ะแต่เตี่ยวแท้บาไม่ลุแหละอ๋อบ่หมูป่าวดิโลสายจี้มาเตี่ยวแท้ตุยอ่ะซอจนอ่านออลุเมจิห่มเตี่ยวแท้แต่เนี่ยปาเก็ดกัวก้องก้องอ่ะล่ะอ๋อห่มก้องมาแล้วชิดาจม้ารู้ชิ้นแท้ก็ทุบท่าได้ปาเก็ดกัวบาอะเยต้วยอเม่นซงเยสังคันปาเก็ดกัวทุบท่าล่ะบาชิยีสังคันเนี่ยซอล่ะเตียวติจาลุล่ะอ๋อเตียวบาแล้วชิจม้ารู้อ่ะลาแน่ฉี่พี่โกเยเด้ใส่พี่รอสั่นตับไปมาทุบลุท่าจม้าปะลุยาบาဟောဒီမှာဟောဒီလိုကိုကျမတို့ကလာနဲ့ချီပြီးတော့ရေစိမ်ခံပြီးတော့စမ်းသပ်ထားဖြစ်ပါတယ်ရှင်။အော်စိတ်တော်မရှိနဲ့ဗျာ။ကျွန်တော်ကကန်ထိုက်တိုက်အကြီးစောက်နေရဆိုတော့လေ။ကျွန်တော်စောက်နေတဲ့အဆောက်အဦမှာကျွန်းပါကီးကိုရှယ်ကတ်ချင်တယ်။အဲ့တော့ပစ္စည်းအရေးသွေးကကောင်းမှတော့ဖြစ်မှာတော့။ဟောဒါများစိတ်ချပါကျမတို့ရှင်းထက်ကပါကီးကတ်ကော်ကလေဒင်းပြင်းကော်တွေထက်ကော်သားပါဝင်မှုများပြီးတော့ရိုးရိုးကော်ထက်ကတ်အားတဆပေါ်ပါတယ်ရှင်။ကျမတို့အာမခံပါတယ်ရှင်။ဟောဟုတ်ပါတယ်ရှင်ရေစုခအာနိသင်ပါတော့ယာတိဥထုကြောင့်ဆိုတာပဲဖြစ်ဖြစ်တခုခုကြောင့်ရေထိတာပဲဖြစ်ဖြစ်တစ်သားတွေကြွားတာ၊ကွာကုန်တာမဖြစ်စေပါဘူးရှင်အာမခံပါတယ်ရှင်အော်တမျိုးတော့မအောင်မင်းနဲ့ဗျာကျွန်တော်စောင့်နေတဲ့ကန်ထိုက်တိုက်ကလည်းဒီနားမှာပဲဆိုတော့လေမမတို့ရဲ့လာနဲ့ချီရေစိန်ခံရေစုခနဲ့ဆိုတဲ့စမ်းသပ်ထားတာကိုကျွန်တော်စောင့်ကြည့်လို့ရမှာဟုတ်ရပါတယ်ရှင်ရပါတယ်ရှင်မိုးလေးမိုးချုပ်ငုတ်ငုတ်တော့လာထိုင်ကြည့်လဲရပါတယ်ရှင်ဟုတ်ပြီပြေးချရင်ဝယ်မယ်ဗျာမဆူပဲကိုကတကယ်ဥမိုက်တာပဲဗျာကြီးစိန်လဲခံနေအည်သေးကလည်းကောင်းနေရောပဲကောင်းပါတယ်လို့ဒီလောက်ပြောနေအောင်ရှင်းရမယုံဘူးမယုံဘူးလို့မပြောပါဘူးဗျာဟိုကျွန်တော်ကန်ထိုက်တိုက်တွေစောက်တာဆိုတော့ကျွန်တော်စီလာတဲ့ customer တွေကိုအည်သေးကောင်းတာလေးတွေပဲလုတ်ပေးခြင်းနဲ့စိတ်နဲ့ဟိုတေချာစေခြင်းလို့ပါတေချာနိုင်မလားကိုကတော့ပေးချာတယ်ဟိုလေကျမအပြင်ခဏသွားတယ်ရှင်လို့ဆိုင်ကြီးတစ်ချက်ကြည့်ထားပေးပါအောင်ဟုတ်တော့တော့ဟဲ့ဟုတ်ဒီမှာဈေးတွေလည်းအလွတ်ရနေပဲဟာရောင်းထားလိုက်မယ်ကျေးဇူးနော်ဟုတ်ဟုတ်တော့ကျွန်တော်တော့ကြိုက်နေပြီကွာကျွန်တော်ရည်ပြီးကောင်းရည်စိုးကန်ကအားကောင်းနဲ့ရှင်းထက်ပါကိကတ်ကိုကျွန်တော်ဝယ်လိုက်တော့မယ်မှပြောပါတယ်ကောင်းပါတယ်လို့ချဝယ်တော့မှာပေါ့တေချောင်းတလားတလားတော့ထပ်စောင့်ကြည့်လိုက်ပါဦးဟာရည်အကွေးကိုယုံနေပြီပဲဗျာတကယ်ဝင်လာမှာလားအဲ့တော့နောက်ရမလာတော့ကွာမလာတော့လीနောက်ရကြလို့ရှိရင်ကျွန်တော်ရဲ့ကျုံးပါကီးကိုရှယ်ခင်းတော့မှာဟာမလာတော့ဆိုဟိုစင်းရင်းလေးကြံတာလေးပူပြီးတော့လောက်သွားပြီးတော့ဟာစိတ်ချစိတ်ချလောက်ပြီးသွားမယ်ဟိုဒီရှစ်ထက်ပါကီးကက်ကောကရေစုကန်ရေစိတ်ခန္ဓာတည်ကြလားမသိဘူးဟောတည်ကြပါလေကျွန်တော်ကလာနဲ့ကိုခြီးပြီးတော့ရေထဲမှာစိတ်ပြီးစမ်းသပ်ထားဆိုတော့လေအမတ်ဆံပါလေရှင်ဟိုတမျိုးပထဲနဲ့နော်ကျွန်တော်ကချိုးပါကီးတွေကတ်မှာဆိုတော့တည်ကြအောင်လို့မေးကြည့်တာဟောစိတ်ချကျွန်မပြန်မယ်လားဒီမဲ့ကျွန်တော်ရှင်းထက်ကပါကီးကက်ကောဟ
เดี๋ยวเย่เดี๋ยวมาสิงบีลานเองก็ชีวิตสันต์ตาบ้าเช่ใช่แต่ไม่ตีเจ้าโน่สาวโน่ที่ยังโอ้โหจะมาเราปูร่างใจเตี้ยเช่นเดียวลูกเช่นปูปิดเตี้ยชาตัวจะมาเราใช่มาลาบิสังจีบ้าล่ะลูกอาม่าขนาดปูลูกใจเตี้ยแต่แม่ว่าป่ะเช่นลูกเสียงเสียบรรยากาศกว่าเราไหนเนี่ยมั้งล่ะใจบีมิงลามาเช่เช่นแท้ยีเซิงคันปากเกาะดีลานเอชียีเซิงบีสันตะบีมาทะลุท่าเช่นพี่ปาริเช่เกาะด้าป่าวมุมยาบีรอยูยูเกาะแท้ก้าอาตัสฮาบูบาริเช่ยีเซิงคันไอโนอานีเดม่าเทปิดาตะเพียงสุสุโตยาดีอุดูจังพิเศษเด็กคุคุจังยีมยาที่ด้วยมูจังพิเศษติดตามยาจ้าเช่กว่าจ้าเช่ยาโอตาสีไนมาริเช่